မင်္ဂလာပါခင်ဗျာစံတော်ညက်ပတ်စင်တင်ဆက်ပေးကြပြတဲ့အားကစားရေဝန်စီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီဘက်မှာတော့ Old Trafford မှာတင်းနေလို့အပြေအဝအောင်ဝဲခံနိုင်လားဆိုတာစောင့်ကြည့်ရမှာပါဒါမဲ့စက်တင်ဘာ29ရက် Dream Win ည10နာရီခွဲချိန်မှာတော့ Manchester United နဲ့ Spartan တို့ရှင်ပြန်ကစားတော့ဖို့ရှိနေပါတယ်နောက်တင်းစလုံးက Premier League ပွဲစဉ်5ပွဲကစားပြီးချိန်မှာတော့ရမှတ်9မှတ်စီရရှိထားပြီး Spartan ကဂိုးကွာချချက်အတာနဲ့ Man U ရဲ့အထက်မှာရပ်တည်နေပါတယ်မန်ယူတင်းကပြီးခဲ့တဲ့ Crystal Palace နဲ့အဝေးဝန်ပွဲမှာတိုက်စစ်ပိုင်းကအပိုင်ဖျင်းများကရခဲ့ပေမဲ့ဂိုးကန်ခင်မှုနဲ့တူ Palace ကိုယ်တော်မှ Henderson ရဲ့လက်စွမ်းပြခဲ့တာကြောင့်တေသမတ်နဲ့ချိန်လက်ခဲ့ရတာပါ Spartan ကတော့ Bravo အတင်းကိုတစ်ဖက်သက်ဖိကစားပြီး၃ဂိုးတစ်ဂိုးနဲ့အနိုင်ရခဲ့တာပါအမှတ်တူနှစ်တင်းစလုံးက Super Sunday ပွဲစဉ်အတွက်အကောင်းဆုံးပြင်ဆင်လာမှာဖြစ်ပေမဲ့ကြားရမှာ Europa League ပွဲတွေကစားခဲ့ကြတဲ့အတွက်ပွဲပွဲနဲ့တန်ကိုတော့ခံစားရနိုင်ပါတယ်မန်ယူတင်းကပြီးခဲ့တဲ့ Premier League 5ပွဲမှာဒီပါဘူးနဲ့ပရာဂျန်တို့ကိုရှုံးနေထားပြီးဖူဝမ်နဲ့ဆောက်တူတန်တို့ကိုအနိုင်ကစားက Crystal Palace ကိုတည်နေတဲ့9မှတ်ရရှိထားပါတယ်။ Spartan ကတော့ Arsenal နဲ့ Newcastle တို့ကိုရှုံးနေထားပြီး Everton နဲ့ Brentford တို့ကိုအနိုင်ရက Leicester သင်းကိုတည်ကြပြီးရမှတ်9မှတ်ရရှိထားပါတယ်။နောက်ဆုံးတွေ့ခဲ့တဲ့6ချိန်မှာလည်း Man U သင်းက3ချိန်တိုင်း2ချိန်တည်ကြက Spartan က2ချိန်နိုင်ထားပါတယ်။လက်ရှိမှာတော့2သင်းစလုံးရဲ့ခြေစွမ်းရကွာချက်ချက်သိမ်းရှိပေမဲ့ Spartan ကဒီအဒီပရီးမီးယားလိမှာအဝေးခွင့်နိုင်ဝဲများရှိသေးလို့ရေကုန်ရေကန်အထောက်လာနိုင်ပြီးမန်ယူတို့ရုံးကန်ရဖို့ရှိပါတယ်။နှစ်သင်းစလုံးတို့ခက်ခဲမဲ့ဒီပွဲစဉ်မှာတော့မန်ယူကအင်ကွင်းအာတာချန်နဲ့နောက်တန်းကစားပုံကလက်ရှိမှာအထိုင်ကျနေတဲ့အတွက်ချင်းမြောင်းနဲ့ရလက်နဲ့အသာရသွားနိုင်တယ်လို့တရေတမတ်နဲ့လည်းချိန်နဲ့လိုက်ရတာမျိုးဖြစ်သွားနိုင်ပါတယ်။